မြစီမမီဒီယာကနေတင်ဆက်နေတဲ့အာဆီယံနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက် 6611 ကို A News On လို့ပေးပို့လိုက်ပါ။လက်ရှိ NRI အစိုးရအသက်တမ်းတဝက်ကျော်လာတဲ့အထိနိုင်ငံရေးစီးပွားရေးနဲ့ငြိမ်းချမ်းရေးအပါအဝင်ဘက်ပေါင်းစုံမှအားရစရာမရှိဘူးလို့နေပြည်တော်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးဝေလွင်ကပြောကြားလိုက်ပါတယ်။နေပြည်တော်စပူတိရီမြို့နယ်ရွှေချပင်ရက်ကွက်ကပါတီရုံးမှာနိုဝင်ဘာ28ရက်နေ့ကကျင်းပတဲ့အမျိုးသမီးညီလာခံအကြိုနီနောဖလှယ်ပွဲဖွံ့ဖြိုးအခမ်းအနားအပြီးကုလို့ပြောကြားလိုက်တာပါ။အားလုံးခြုံပြောရရင်တော့ဘက်ပေါင်းစုံတောင်ပေါင်းစုံကတော့အားရစရာမရှိဘူး။ကလေးတို့လည်းအမြင်ပဲငွေကြေးတွေတန်ဖို့မြန်မာငွေကြေးတွေတန်ဖိုးတွေကျတယ်ဒေါ်လာဈေးတွေတက်တယ်ရင်းနှီးမြှုပ်နှံမှုတွေမရဘူးနောက်ပုံစံနှုံးတွေကျဆင်းနေတယ်ဟိုတက်နေတယ်မြန်မာငွေကြေးတွေကျတယ်အဲ့ဒါအခြေခံရေဘူးအချက်ပဲလို့ကွာလို့ပြောချင်တယ်ဒါအပြင်တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးဘက်မှလည်းအားနည်းနေတယ်လို့ကာဝေးဦးညီဟောင်းလည်းဖြစ်တဲ့ဦးဝေလွင်ကဆိုပါတယ်ပြောရင်တော့အားနည်းတာပေါ့အားနည်းတယ်ကြီးတဲ့တရားဥပဒေစိုးမိုးရေးတို့လုံခြုံရေးဘက်တို့တွေဟာကြီးတဲ့ပုံတော့ခိုင်ခိုင်မာမာဖြစ်ဖို့လိုအပ်တယ်လို့ပြောချင်တယ်ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာလည်းတိုင်းသာလက်နက်ကိုင်အဖွဲ့တချို့တရားဝင်ဆွေးနွေးပွဲတွေမှာပါဝင်မှုရပ်ဆိုင်းထားတာဟာအနှုတ်သဘောဆောင်နေပြီးနိုင်ငံအတွက်မကောင်းဘူးလို့လည်းဦးဝေလွင်ကပြောပါတယ်။ဦးဝေလွင်ဟာ2015ရွေးကောက်ပွဲတုန်းကပိုးပါသီရီမျိုးနွယ်ကနေပြည်သူ့လွတ်တော်နေရာအတွက်ဝင်ရောက်ရှင်ပြိုင်ရာမှာအနာရ NRI ပါတီကိုယ်စားလှယ်ကိုရှုံးနိုင်ခဲ့တာပါ။ဒါမဲ့2020ရွေးကောက်ပွဲမှာဝင်ပြိုင်မပြိုင်ကိုတော့အခုချိန်မှာပြောဖို့စောသေးတယ်လို့ပြောဆိုသွားပါတယ်ခင်ဗျာ။ကျွန်တော်မင်းမင်းပါနေပြည်တော်ကနေသတင်းပေးပို့ထားတာပါ ဆော်သေးလားနော်ပြောတာဆော်သေးတယ်နော်ဆော်သေးတယ်ကဲကျေးဇူးတင်ပါတယ်ခင်ဗျာ